Our channel go like and subscribe love for me now no. ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့တရုတ်နိုင်ငံရေးကြီးမှုအရေးပေါ်တုံ့ပြန်ရေးအစဉ်လေးအထိတိုးမြှင့်တက်မှတ်တယ်ဆိုတဲ့သတင်း drone ထုတ်လို့ရေးအတွက်ဘတ်ဂျက်အမြန်အတည်ပြုရန်ရုရှားသမ္မတပြောတယ်ဆိုတဲ့သတင်း Titanic ထဲငါးဆပိုကြီးတဲ့ကမ္ဘာအကြီးဆုံးစိန်ခံသင်္ဘောကြီးစတင်ရွှေ့လွှင့်ပြီဆိုတဲ့သတင်းအမွေမပါသည့်ကြက်မျိုးစိတ်အစ်စ်ကိုအစ္စရေးပညာရှင်များဖန်တီးတယ်ဆိုတဲ့သတင်းရုရှားယူရေနီယံတန်ဆင်စရုံမတော်တဆမှုဖြစ်ပွားလူရချီစေုံရောက်တယ်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့တရုတ်နိုင်ငံရေကြီးမှုအရေးပေါ်တုံ့ပြန်ရေးအစဉ်လေးအထိတိုးမြှင့်တက်မှတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်နိုင်ငံမြောက်ပိုင်းဒေသရှိပြည်နယ်အများပြားတွင်မိုးသီးထန်နေပြီးတော့ရေကြီးမှုများဆိုးရွားစွာဖြစ်ပေါ်နေခြင်းကြောင့်ဇူလိုင်15ရက်နေ့ကစ၍အရေးပေါ်တုံ့ပြန်ရေးအခြေအနေကိုအစဉ်လေးအထိအာဏာပိုင်များကတိုးမြှင့်သတ်မှတ်လိုက်ကြောင်းကိုသိရပါသည်အတွင်းမွန်ဂိုလီးယားပြည်နယ်ကြည်လင်ပြည်နယ်များတွင်ကယ်ဆယ်ရေးအဖွဲ့များအစွန်းတော့ရေမြုပ်နေတဲ့လမ်းများကိုဖျက်ကူးပြီးပိတ်မိနေတဲ့ပြည်သူများကိုကယ်ထုတ်ပေးလျက်ရှိပါသည်ရေလွှမ်းမိုးမှုကြောင့်ဒေသခံများ၏နေအိမ်များဈေးဆိုင်များလည်းပျက်စီးဆုံးရှုံးပြီးတော့လမ်းများတံတားများစသည့်အခြေခံအဆောက်အအုံများအပြင်ရေကြီးမှုအတွင်မှာလူသေဆုံးမှုဖြစ်စဉ်များလည်းရှိကြောင်းကိုသိရပါသည်တရုတ်နိုင်ငံမြောက်ပိုင်းမှာတော့လွန်ခဲ့တဲ့သတင်းတစ်ပတ်များကစ၍ထူးကဲမိုးရွာသွန်းနေပြီးကမ္ဘာနိုင်ငံအချို့တွင်လည်းမိုးသီးထန်နေခြင်းနှင့်ရေဘေးအန္တရာယ်များဖြစ်ပေါ်နေခြင်းကြောင့်ရာသီဥတုပြောင်းလဲမှုနှုန်းပုံမှန်မြန်ဆန်လာသည့်အပေါ်ကမ္ဘာနိုင်ငံအသီးသီးကစိုးရိမ်မှုများမြင့်တက်လျက်ရှိတာပဲဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးတော့drone ထုတ်လုပ်ရေးအတွက်ဘတ်ဂျက်အမြန်အတည်ပြုရန်ရုရှားသမ္မတပြောတယ်ဆိုတဲ့သတင်းမှာ drone ထုတ်လုပ်ရေးအမျိုးသားစီမံကိန်းကိုအကောင်အထည်ဖော်နိုင်ရေးအတွက်နိုင်ငံတော်ဘတ်ဂျက်မှွေကိုလျှင်မြန်စွာသတ်မှတ်အတည်ပြုရန်ရုရှားသမ္မတဖလာဒီမာပူတင်ကဇူလိုင်15ရက်နေ့တွင်တိုက်တွန်းလိုက်ပါတယ်မော်စကိုတွင်ကျင်းပနေတဲ့အနာဂတ်နည်းပညာများဖိုရမ်တွင်သမ္မတပူတင်ကယခုခေတ်သို့ပြောကြားလိုက်ခြင်းပဲဖြစ်ပါတယ် drone များဆိုင်ရာအမျိုးသားစီမံကိန်းကိုချမှတ်ပေးမိဖြစ်တဲ့အတွက်ယခုနှစ်စက်တင်ဘာ1ရက်နေ့တွင်ရေးဆွဲအတည်ပြုမိဘတ်ဂျက်၌ဦးစားပေးထည့်သွင်းစေလိုကြောင်းယခုနှစ်အတွင်းအတည်ပြုနိုင်မှသာ2024ခုနှစ်တွင်စတင်သုံးစွဲနိုင်မည်ဖြစ်ကြောင်းသမ္မတပူတင်ကဆိုပါသည်ရုရှားအစိုးရဆိုရင်အီရန်အစိုးရ၏အကူအညီယူပြီးတော့တိုက်ခိုက်ရေးနှင့်ထောက်လှမ်းရေး drone ထုတ်လုပ်ရေးစက်ရုံတည်ဆောက်ရန်ပြင်ဆင်နေခြင်းဖြစ်ပြီးနိုင်ငံတော်ဘတ်ဂျက်ငွေအတည်မပြုနိုင်သေးတဲ့အတွက်လုပ်ငန်းများစတင်နိုင်ခြင်းမရှိသေးကြောင်းကိုသိရပါသည်ရုရှား drone များဆိုင်ရာအမျိုးသားစီမံကိန်းအရ2026ခုနှစ်တွင်နိုင်ငံအတွင်း drone များကိုစတင်အသုံးပြုနိုင်ရမည်ဖြစ်ကြောင်းသမ္မတပူတင်ကချမှတ်ထားတာပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ Titanic ထဲငါးဆပိုကြီးရဲ့ကမ္ဘာအကြီးဆုံးစိန်ခံသင်္ဘောကြီးစတင်ရွှေ့လွှင့်ပြီဆိုတဲ့သတင်းမှာ Titanic သင်္ဘောထဲငါးဆပိုကြီးရဲ့ကမ္ဘာအကြီးဆုံးစိန်ခံသင်္ဘောကြီးကိုလာမယ့်နှစ်မှာစတင်ရွှေ့လွှင့်ပြီဖြစ်ကြောင်းRoyal Caribbean International လုပ်ငန်းစုကကြေညာလိုက်ပါတယ် Icon of the Sea ဟုခေါ်တဲ့အဆိုပါစိန်ခံသင်္ဘောကြီးသည်စုစုပေါင်းတန်ချိန် 25,800 နှင့်1,198ပေရှိပြီးခရီးသည်8,600ဦးသင်္ဘောအဖွဲ့သား2,350ဦးကိုတင်ဆောင်နိုင်ပြီဖြစ်ကသင်္ဘောတွင်စုစုပေါင်းကုန်ပတ် 20 ရေကူးကန်9ခုအပြင်ရေလွှာလျှောလဲပါရှိမှာပဲဖြစ်ပါတယ်ရင်းစိန်ခံသင်္ဘောကြီးကိုပြီးခဲ့တဲ့ဇွန်လကပင်လယ်ရေစီးကြောင်းဆန့်သတ်မှုအောင်မြင်စွာပြီးဆုံးပြီးနောက်2024ခုနှစ်ဇန်နဝါရီတွင်စတင်အသုံးပြုနိုင်ရန်အသင့်ဖြစ်နေပြီဟု Royal Caribbean International လုပ်ငန်းစုကဆိုပါတယ် Icon of the Sea ကိုစီးနင်းရန်အတွက်တည်ထန့်ကြိုတင်ပိုကင်လုပ်ခြင်းကို2022ခုနှစ်ကတည်းကစတင်လက်ခံနေပြီးတဦးလျင် American Dollar 1539ဖြင့်စတင်လက်ခံထားတော်လဲယခုမူဈေးနှုန်းများတိုးမြင့်ပြီဟုကြေညာထားတာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အမွေးမပါသည့်ကြက်မျိုးစိတ်အစ်စ်ကိုအစ္စရေးပညာရှင်များဖန်တီးတယ်ဆိုတဲ့တဲ့မှာအသားတို့ကြက်များသည့်အပူချိန်လွန်ကဲမှုဒဏ်ကိုခံနိုင်ရည်မရှိကြသည့်အတွက်ယင်းပြဿနာကိုဖြေရှင်းရန်အစ္စရေးပညာရှင်များသည့်အမွေးမပါတဲ့ကြက်မျိုးစိတ်အစ်စ်ကိုဖန်တီးထားကြောင်းကိုသိရပါဗျ။အစ္စရေးမျိုးဗီဇာပညာရှင်ကြက်သားဖောက်ကျွမ်းကျင်သူကာဟာနာဆိုသူကအသားတို့ကြက်များသည့်
အစာများစားပြီးအကောင်ကြီးထွားမှုတို့မြန်သောကြောင့်ရင်းတို့၏ဇီဝကံမဖြစ်စဉ်သည်အခြားကြံမျိုးစိတ်များထက်အပူချိန်မြင့်မားပြီးတစ်မိနစ်ကိုအချိန်ရေ300အထိနှလုံးခုန်ကြသည်ဟုဆိုပါသည်မူလအပူချိန်မြင့်မားမှုကြောင့်အပူပိုင်းဒေသများတွင်အသားတို့ကြံများဝေးမြူသည့်အခါအေးခံစနစ်များတက်ဆင်ရသဖြင့်ယင်းပြဿနာကိုဖြေရှင်းရန်ကာဟာနာကအမွှေးမပါတဲ့ကြံမျိုးစိတ်အစ်စ်ကိုဖန်တီးလိုက်ခြင်းဖြစ်ကြောင်းသိရပါသည်ယင်း၏ဖန်တီးမှုအားဆိုရင်တဘာဝကိုလွန်ဆန်ပြီးကျင့်ဝတ်မညီသည့်မျိုးရိုးဗီဇာပြုပြင်ဖန်တီးမှုဖြစ်ကြောင်းဆွတ်ဆွဲနေကြတော့လည်းပဲအသားတို့ကြံမျိုးစိတ်ကိုလေပင်အမွှေးမပါတဲ့ကြံမျိုးစိတ်နှင့်မျိုးဆက်ခဲခြင်းသာဖြစ်ကြောင်းကာဟာနာကပြန်လည်ဖြေရှင်းထားပါသည်တို့ရတွင်အမွှေးမပါခြင်းကြောင့်ကပ်ပါးပိုးကူးဆက်ခြင်းချင်းကိုက်ခြင်းအရေပြားယောဂါနေလောင်ခြင်းနှင့်ရာသီဥတုအကူအပြောင်းထံပိုခံရနိုင်ပြီးတော့စားသောရာတွင်ဆိုးကျိုးများတက်ရောက်မှုများရှိနိုင်ကြောင်းဝေဖန်မှုများမြင့်တက်လျက်ရှိတာပဲဖြစ်ပါရယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ရုရှားယူရေနီယံတန့်စင်စက်ရုံမတော်တဆမှုဖြစ်ပွားလူရာချီစေးရုံရောက်တဲ့ဆိုတဲ့သတင်းပါ။ရုရှားနိုင်ငံအလဲပိုင်းယူရဲတောင်တန်းဒေသအခြေစိုက်ယူရေနီယံတန့်စင်စက်ရုံတွင်မတော်တဆပေါက်ကွဲမှုဖြစ်ပွားခဲ့ခြင်းကြောင့်လူတဦးသေဆုံးပြီးတော့လူရာကျော်စေးရုံတက်နေရာကြောင်းရုရှားအစိုးရကဇူလိုင်15ရက်နေ့မှာထုတ်ပြန်ထားပါတယ်။ပောက်ကွဲမှုကြောင့်ပညာရှင်ဝန်ထမ်းတဦးသေဆုံးပြီးဝန်ထမ်းတရာကျော်ကိုတဲအောင်ကြီးတင့်မတင့်စစ်ဆေးဖို့အတွက်ပြည်내စေယုံကိုအရေးပေါ်ပို့ဆောင်ထားအောင်လည်းတည်ရပါတယ်။ပောက်ကွဲမှုဖြစ်ပွားခဲ့တဲ့စေယုံဟာဆိုရင်ရုရှားနိုင်ငံရဲ့အကြီးဆုံးယူရေနီယံတန့်စင်စေယုံဖြစ်ပြီးစေယုံ၏စလင်ဒါချွေးမှုကြောင့်ဖြစ်နိုင်ကြောင်းရုရှားနျူကလ িয়ার စွမ်းအင်အေဂျင်စီတာဝန်ရှိသူများကခန့်မှန်းထားကပောက်ကွဲမှုဖြစ်ရခြင်းအကြောင်းရင်းကိုအသေးစိတ်စုံစမ်းစစ်ဆေးမည်ဟုဆိုပါရယ်ရင်းပောက်ကွဲမှုကြောင့်စက်ရုံအနီးတစ်ဝိုက်တွင်ဒဲအောင်ကြီးတင့်မှုမရှိဘဲပုံမှန်အခြေအနေသာရှိတဲ့အတွက်ဒေသခံပြည်သူများစိုးရိမ်ဖွယ်မရှိကြောင်းရုရှားနျူကလ িয়ার စွမ်းအင်အေဂျင်စီကသတင်းထုတ်ပြန်ထားတာပဲဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့အတွက်ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရှင်းလာလိုက်ပါရယ်နောက်နေ့တွင်မှလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါအခုကြည့်ရှုအားပေးကြရတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။